ဩဒမမြတ်သောနရလူကိုပုစိတော်မေးအပ်သောတွင်ရှင်တော်မြတ်ဖျားသည်တန်ထိုမေးကောပု္ပ္ပစာပြဒနာကိုပပြုဟိဖြေကြပါလောကထံဘဲသို့ကထံဓာတိအဘဲသို့မြင်လေးရှိသောပုဂ္ဂိုလ်ကိုကထံသည်လောအဘဲသို့အဘဲသို့အလက်ကျင့်ရှိသောပုဂ္ဂိုလ်ကိုဥပဒံတော်သည့်နေရီသောပုဂ္ဂိုလ်ဟုဖြင့်ဟောစီသည်ဆိုရသည်နိဩဒမမြတ်သောနရလူကိုပုစိတော်မေးအပ်သောရှင်ဖျားသည်
ตันโทเมงกงปุษสาปยัตนาโกเมงาปาภิภิชาบาลอยิริโลอโวสากังสวาเมตุยเปี่ยวทาไลปาภิตรีอะเวโลอติมีชีดอปุคโคโกอุปาทานตะปุคโคญีดอปุคโคโลสุยาบาตะเลย အဘယ်လိုအလိကြီးရှိတဲ့ပုဂ္ဂိုလ်ကိုဥပဒန္တညီအီးတဲ့ပုဂ္ဂိုလ်ကိုဆွေးရပါတယ်။နိမိတမြတ်စွာဘုရားကပဂတိတော်မြတ်စွာဘုရားကိုလျှောက်ထားပါလေ။မြတ်စွာဘုရားရဲ့အလိုချက်လျှောက်ထားရတာပါ။ညီအီးတာကိုမြတ်စွာဘုရားအလိုရှိဆုံးပဲ။တဏ္ဍပိတမြာအားလုံးသောပုဂ္ဂိုလ်တော်တော်တွေ ငြိအေးခြင်းကိုငြိမ်းချမ်းခြင်းကိုလိုရှိနေကြတာ။နတ်မြတ်မာတွေအတွက်လည်းငြိအေးဖို့ရတာအဓိကဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားငြိအေးခြင်းကိုအဓိကထားပြီးတော့မြေကုန်ပု္ပ္ပစာယတနာနိမိတဖျားကိုထုတ်စီ။အဲ့ဒါလေးကိုလည်းကြည့်ဆင်မှာရှင်ဘုရားကျဏပိတံမြန်နေတကွာနောက်လာနောက်သားတွေမှတ်သားလွယ်ကူရအောင်မြေကုန်ပု္ပ္ပစာလေးကို ဆောင်းဘုတ်စီသာပြီးခဲ့ပါတယ်။ဥရဗိဒတော်ကပညာရှိဘုရားရှိရဲ့ညားတဲ့နတ်ပြည်မာတွေအတွက်ဟောကြားတဲ့သုတ္တန်ဖြစ်တော်အလုံးနဲ့ခက်ခဲသိမ်မွေ။တာမဘုဂူရီအနေနဲ့ဟောနိုင်မှုရမလွယ်လာပါဘူးတဲ့ကြည့်စမ်းမာရှိရာဘုရားညာစတဲ့ဉာဏ်ပညာကြီးတဲ့ပုဂ္ဂိုလ်တွေဒါလည်းမြတ်စွာဘုရားဟောကြားတာယဉ်ပိဒံညာ တဘောကြအောင်ထုတ်ဖို့ပြီးတော့ဟောကြားနိုင်တယ်။ဒါအောင်နားလည်လို့ရအောင်ဒီမှာရှားတော်ဖျားကြီးစောင်းမုတ်ကလေးတွေနဲ့ဟောကြားပါတယ်။အဲဒီအမေပု္ပ္ပစာစောင်းမုတ်ကလေးချင်းဥစွာဆိုကြပါအောင်ဆို။ဘယ်လိုသိမြင်လေကျင့်ခြင်းမြည်တွင်တန်တာခေါ်တဲ့နီ เบลอติเมนเบลอติเมนเลจินเมนเมตเวนตันตะขอตะนีเมตเวนตันตะขอตะนีสุติยังเบลอติเมนเบลอติเมนเมตเวนตันตะขอตะนีเบลอติเมนเบลอติเมนเมตเวนตันตะขอตะนีเมนิมิตะยุคบัว မြတ်စွာဘုရားကမြတ်စွာဘုရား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 အလိုချက်ဂေါတမမြတ်စွာဘုရားပဂတိတော်မြတ်စွာဘုရားအလိုချက်မြေကုန်ပု္ပ္ပစာယတနာထုတ်တယ်ဘယ်လိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကိုဥပါဒန္တငြိအေးတဲ့ပုဂ္ဂိုလ်ကိုခေါ်ရပါသလဲ ဘယ်လိုအလေးကြီးရှိတဲ့ပုဂ္ဂိုလ်ကိုငြိမ်းအေးတဲ့ဥပဒန္တပုဂ္ဂိုလ်ကိုခေါ်ရပါသလဲလို့အမေထုတ်တယ်။ငြိမ်းအေးဖို့ကအဓိကဘူး။ကျဏပိတာညာနဲ့တော့အားလုံးသောပုဂ္ဂိုလ်တတ်သွားရင်မငြိမ်းအေးတာကိုတော့မလိုချင်ကြဘူး။ငြိမ်းအေးတာကိုပဲလိုချင်ကြတယ်။ငြိမ်းချမ်းကြီးငြိမ်းအေးကိုအလုံးလုံးရှိကြတာပဲတဲ့။အခြားသောဘာသာဝါဒကြီး ဘာသာဝါဒကပုဂ္ဂိုလ်ရရတယ်သူတို့ရဲ့ဝါဒအားလျော်စွာငြိမ်းချမ်းခြင်းငြိမ်းအေးခြင်းကိုပဲအလိုရှိကြတာပဲတဲ့ငြိမ်းအေးဖို့ကအဓိကဒါကြောင့်ငြိမ်းအေးတာကိုအမေးထုတ်တယ်အမေးထုတ်ပြီးတော့ပဂတိတော်မြတ်စွာဘုရားဂေါရမမြတ်စွာဘုရားအမေးအားလျော်စွာအဖြေထုတ်ပါတယ်ဝိတက်တဏှာပုရာဗီရာဥပမန္တမနိတိတော် ဝေမိစေနုပါသင်္ခေယောတတနာတိပုရခတံယောအရှင်သူသည်ပုရာဗီရာမတိပြည့်မီရှိဖို့ကဝိတက်တဏှောကုန်ပြီးတော်တနာရှိ၏ကုန်ပြီးတော်တနာရှိသည်ဟောသည်ဖြစ်တန်ထောပုဂ္ဂိုလ်ကိုဥပဒန္တော်သည်ငြိအေးသောပုဂ္ဂိုလ်ဟူ၍ဟံငါဖျားသည်ပြုမီဟောကြားတော်မူ၏
ยีเรปุคคุสรว่ามะเตหิสิผู้เถระตะนากုံนี่เลยไอ้ตะนากုံเนี่ยปุคคุโกญีเรปุคคุโหลสุยาบาเลยเตะตะนากုံนวาเลยตะนากုံนวาอะระตะผู้โหลหยอดตัวเลยปุคคุยะหันดาปุคคุโกญีเรปุคคุโหลสุยาเมงั้นสออภิอ่ะไม่จ้าบาพุทธิยานาปิตาเมียเล ญีอีปุคคุเวอะคุอะทุนี่แจ่ยาบิเอ้อน่ะเนี่ยเป็นปฐมปาระเนี่ยเป็นอุปาทานตอดิโหสติญีเนี่ยปุคคุสู่ดาเบลุปุคคุเลยโหลมีเนี่ยอมีเนี่ยอภิญาณปี้สงมาบาบิเนี่ยไม่ตีเป็ดมีชื่อผู้ก็ตะนากုံนี่เนี่ยปุคคุผู้อุปาทานตะญีอีเนี่ยปุคคุโหลสู่ได้ไม่ปี้สงมาบาบุล่ะ ဒီကံကနောက်တကပုဗ္ဗမန္တမနိတိတော်နောက်သုံးပါးရဆဲပြီးတော့ဟောကြားတာကတော့ဤဤတဲ့ပုဂ္ဂိုလ်ဖြစ်အောင်ကြည်ကြံအားထုတ်ဖို့ရာကြည်မုံကြည်မီအလုတ်ဝိတ္တိယမြတ်စွာဘုရားဆက်လက်ပြီးတော့ဟောကြားတာပါပဲတဲ့ဥပ္ပံဥပ္ပံအန္တရှိရဆုံးကိုအာနိတိတော်သာမမီလီလီဟောတိဖြစ်ရှိအစွန်ရှိရှိ အတိတ်ဘဝတွေလည်းမမီနေရဘူးမဆွဲလန်းနေရဘူးတဏှာတိတိတို့ဖြင့်မငိကနေရဘူးနတ်မြတ်မာတွေဆိုတော့အတိတ်ကလုံခဲ့ပြီးတဲ့ဘဝတွေလည်းသူတို့ကသိနေကြတယ်ဘယ်ဘဝကဘာဖြစ်ခဲ့တယ်ဘယ်ဘဝကဘသူတွေနဲ့အတူတူကဖြစ်ခဲ့တယ်စသည်ဖြင့်အဲ့ဒီအတိတ်ကဖြစ်ခဲ့တဲ့ဘဝဘဝတွေကဆွဲလန်းစရာအယုံတွေလည်းမဆွဲလန်းနေရဘူးမမီနေရဘူးတဲ့ တဏှာတိတိတို့ပြန်မကတ်ညိနေရဘူးမမီနေရဘူးဇနပိတ္တညာအနိတော့ဘဝဘဝတွေအတိတ်ကဘဝပေါင်းများစွာမမြင်နိုင်ရဘူးမမြင်နိုင်ရညာတယ်ရခုပိစ္ဆုတ်ကဘဝမှာခံစားခဲ့တယ်ဘယ်အရောက်ကဘုရူဒီနဲ့တွေ့ခဲ့တယ်ဘာတွေဆောင်ရွက်ခဲ့တယ်ဘယ်လိုနေထိုင်ခဲ့တယ်ဘယ်လောက်ပြီးစေဥစ္စာအရဏာတွေတိုးပွားခဲ့တယ်ဘယ်လိုဆုံးရှုံးနေနာခဲ့တယ်စသည်ဖြင့်လွန်ခဲ့ပြီးတဲ့အတိတ်အကြောင်းလ
အယွေအမျိုးမျိုးမှာတွေ့ခဲ့ကြုံရတဲ့အာယုံအမျိုးမျိုးတွေခံစားချက်တွေကိုပြန်ပြီးတော့မတုံ့တန်နေရဘူးမမိနေရဘူးအဲ့ဒါလေးတွေပြန်ပြီးတော့တုံ့တန်နေတယ်တဏှာဖြစ်တယ်မိနေတာပဲတဲ့လွန်ခဲ့တဲ့ခံစားချက်အာယုံတွေပေါ်မှာတဏှာဖြစ်သွားဆွက်ကမိဒိဋ္ဌိဖြစ်တဲ့ဆွက်ကမိအဲ့ဒါလိုမမိသေးရဘူးအာဒီတိဒေါသမမိမှုမမိသေးလို့ဟောဒီဖြစ်မမိသေးရဘူး တရားအထုတဲ့အခါမှာမထင်ရှားပါဘူးလားအတိတ်ကလွန်ခဲ့ပြီတဲ့ဘာမှမစင်ရမတုံ့တရဘူးအဝေးကြီးငယ်ရွယ်စဉ်ခါကတွေ့ခဲ့ကြုံခဲ့တဲ့အာယုံအမျိုးမျိုးတွေအာယုံအမျိုးမျိုးတွေလည်းဘာကူမှပြန်စင်စားခြင်းမရှိရအောင်မတုံ့တရနေရအောင်မမိနေရဘူးအခုရှုမှတ်နေတဲ့ခဏမှာတော့မှရှုမှတ်ပြီးတဲ့အမှတ်ကလေးတွေကိုပြန်ပြန်ပြီးတော့မစင်ရအောင်မတုံ့တရဘူးဘာမှလိုက်ပါလိမ့်မယ် ယုတ်တရားကိုမှတ်လိုက်တာလားနန်တရားကိုမှတ်လိုက်တာလားသင်ရှားရလားစသည်ဖြင့်မှတ်မိရလားမမှတ်မိဘူးလားစသည်ဖြင့်ပြန်ပြီးတော့မှတ်ပြီးသားရင်စဉ်ရင်သုံးသပ်နေလို့ရှိရင်အမှတ်တွေမကျဲသွားပါဘူးလားလွန်သွားပြီတဲ့တရားတွေကပရမတ်ထတရားတွေကမရှိတော့ဘူးကုန်သွားပြီကုန်သွားပြီတဲ့တရားကိုပြန်ပြန်တော့စဉ်ရင်သုံးသပ်နေမယ်ဆိုလို့ရှိရင်ဒီယောဂီပုဂ္ဂိုလ်အတွက်အမှတ်တွေကျဲလို့ ဘုဗ္ဗမန္တမနေ့တိတော့ရှေ့အဆုံးကိုဘုဗ္ဗမန္တမနေ့တိတော့နဲ့မကြိုက်တော့ရှေ့အဆုံးကိုသွားသွားလူငယ်ပြီးတဲ့သွားသွားပြီးမှီနေတဲ့အတွက်ကြောင့်တရားတွေအတွေ့နေတရားတွေအတက်နေဖြစ်နေတတ်တယ်ဒါကြောင့်ရှေ့အဆုံးအတိတ်ကိုမမိရဘူးဘာကူမှမဆင်ရမတုံ့တရဘူးမြတ်စွာဘုရားဟောကြားပါတယ်ဘေခါကြောင့်နောက်ကလာ နောက်ကာလကိုမျောလိမ့်မယ်တောင်းတခြင်းသည်နတ္တိမရှိအနာဂတ်ကာလကိုလည်းပုရခတ္တရှိစုတောင်းတခြင်းမျောလိမ့်ခြင်းမရှိစေရဘူးနတ်မြမာတွေဆိုတော့အနာဂတ်ဘဝတွေလည်းမြင်နိုင်ကြတယ်ဘယ်ဘဝမှာဖြစ်ရအောင်ဘယ်ဘဝမှာဖြစ်ရမယ်ဆိုတာကိုနောက်ဘဝတွေလည်းမြင်နိုင်တဲ့နတ်မြမာတွေရှိကြတယ်တဲ့
ไม่เหมี่ยวหมั่นเนี่ยอูนอกบัวดิด้วยมันนี่ก็เนี่ยอูเว้ยอกูเจนน่ะเปตัญญะอันนี้တော့นอกอนาคตอาชีพกาลมาตุยะมั้ยจุงอ่ะมั้ยอึดจุงนี่ดิสิเนี่ยได้ตุ๊ดจีวาวยาซุยอนนี่นาจองนี่แหละเหมี่ยวลิ้นเหมี่ยวหมั่นก็ตีนี่ได้เอ้อล่ะดิแล้วไม่เหมี่ยวลิ้นเนี่ยอูไม่เหมี่ยวหมั่นเนี่ยอูเด้อนาคตมาปอล่ะมั้ยหาโยเหมี่ยวๆเลยกิจฉะอันเหมี่ยวๆดิโหเลย มันเหมี่ยวหมั่นนี่หยาอูเด้เอ้อล่ะดิตั้วตรงตันนี่มั้ยสโลชิอ่ะอ่ำดิเจวามิเตียรี่ตรอนเนี่ยไม่ตุ่ยเตียรี่ตรอนเนี่ยไม่ได้เพ่ขึ้นนี่ได้เตียวตรงเนี่ยยาบ่อย่าอลุงวีซ้อหน่ายนี่แต่จังอนาคตด้วยแล้วบ่มามันเหมี่ยวหมั่นนี่หยาชุมันนี่จะขนาดเอามาเตียรี่ทุลาร่อมั้ยทีเนี่ยก้าวลาร่อมั้ยทีเนี่ยทุจะจ้าร่อตุ่ยยาร่อมั้ยทีเนี่ยสัตว์ดิเพ่เอ้อดิโหลเหมี่ยวหมั่นนี่ยกอยู่ปู่ก็อ่ำด
ဒီကြောင့်ဒီမှာတရားရတယ်တဏှိတရားတို့မတရားရနှိပါတဲ့နတ်ပြည်မာရရတော့အနာကဘဝဘဝတွေလည်းသူကမြင်နိုင်တော့အဲ့ဒါတွေသွားပြီးတော့သုံးသပ်နေမဲ့ဆင်းရဲနေမဲ့ညှော်မှန်းနေမဲ့တို့နတ်ပြည်မာရတရားမရနိုင်တော့မြတ်စွာဘုရားမြင်တော်မူတဲ့အတွက်ကြောင့်အနာကမှာဖြစ်တဲ့နဲ့အာယုံအမျိုးမျိုးတွေဘဝအမျိုးမျိုးတွေကိုလည်းရှိကျူတောင်းတာချင်းမရှိသေးဘူးလို့မြတ်စွာဘုရားမိတ်ကြပါ ဝိမေဇေအလေပိုင်းဖြစ်တော်ရုံနာသင်္ခါရအနိုင်နုပါသင်္ခေယောသမိအတွက်အတိလီဟောတိဖြစ်မိအတွက်အဖို့အရေးအတွက်ထို့သောမရောက်လာစေရဘူးမြင်ခိုက်ကြားခိုက်နံခိုက်စားခိုက်မှာအာယုံအမျိုးမျိုးတွေတွေ့ရတဲ့အခါမှာတဏှာဒိဋ္ဌိတို့ဖြင့်အရေးအတွက်ထို့သောမရောက်လာနိုင်အောင်ကောင်းတာဆိုးတာတွေကောင်းတဲ့အာယုံပဲဆိုးတဲ့အာယုံပဲလို့အဲဒါလို့ တဏှာဒိဋ္ဌိနဲ့ဆွေးလန်းဆွေးလန်းခြင်းတော့မရောက်လာရအောင်တဲ့ကောင်းတာမြင်တာလဲကောင်းတဲ့အာယုံပဲဆွေးလန်းဆိုးတာမြင်တာလဲဆိုးတာကြီးမတွေ့ခြင်းပါဘောကောင်းတာပဲလိုခြင်းတယ်လို့ဒီလိုလဲမဆွေးလန်းပါဘူးလားဆွေးလန်းတယ်ကောင်းတာမြင်ရလဲကောင်းတာကိုဆွေးလန်းဆွေးလန်းတော့တဏှာဖြင့်အရေးအတွက်ဒိဋ္ဌိဖြင့်အရေးအတွက်တော့ရောက်သွားဘဝတွေဖြစ်ဘဝအရေးအတွက်ဒီမဖြစ်သွားပါဘူးလားဖြစ်ပါတ
जी ने मसला माऊगा गाँव नागो बे तो आया मारे मैं गाँव नागो चोलो मियो गाँव नागो बे लोजे ने टंडा धीरी टो जिनका निका सुना ये टो ठे तो ना जी जी ने दुआ फिर सही दी फिर लालो इसी भुआ रही मैं फिर आ पाऊला फिर आ रे ये टो ठे तो यो यो दुआ रे ए तो लोले ये टो ठे वो मैं आऊ सी आऊ रे मियन दाई जा रही नन दाई सा रही तुरी दाई चंदी से गुदाई มันเนี่ยแม้อี้ด้วยเถอะไม่เอาล่ะสิอยากอู้เอ้ดุโลชุมะปวงญาณไหนเลยสโลชิงเนี่ยวิเตตนะปุราภีราปุคคุผิดไปเลยมั้ยปุราภีรายอจินตุติปุราภีรามะติเปมีชื่อผู้กาวิเตตนะโกมีโนตนะสิติฮอดิภิตันโทปุคคุโก อุปาทานโตติญญิโตปุคคุหุยหังอาพยาธิภูมิขอจารอมุอิอิติอิโตภความะสวาพยาธิโอสังกรุณาสีทวาปัญญาอาภิญขอจารอมุแก่บาเมตติเอราลุเวจิสุมาอิสารอพยายะเจนาปิตาญาณเนตะกวะ นาลานอกดาริมัตตาหลวยกูยอสาวบุสีดาแก่บาเดทีนี้มหาอิสาโรพระยกปุโสโตอาภิณตะกาเตียโรพระปุโสโตอาภิณตะกาญัสวะพระยกปุโสโตอาภิณตะกาวามะวันตาสู่จะบังสุมะติเป็ดขินเป็ดขินตะนาสินฤทธิ์ตะนาสินฤทธิ์ นาสีมะเหมียวนาสีมะเหมียวมะโคโวยะเลธานะเลธานะตันตะปุโกมีตันตะปุโกมีมะเตเป็ดขินเป็ดขินตะนาสินฤทธิ์ตะนาสินฤทธิ์ชื่อรวมมะมี
Now see Mamio Makoya Letana Tanda Pogomi Pili Sujia Madi Piakim Tana Sinui Shiru Mami Now see Mamio Makoya Letana Tanda Bogomi Tiana Vidamia Yogi Madre Amadame Ubadana Yogi Madre Adojare Gatavavi Tia Shumabo Tiana Vidamiale Tena Gongjine Boguri Tena Goma Puadandra Lumia Nivan Chanda Nima Guama Tena Magongi Nimia Galabalono What than drama, Malumia Naimu, Ni Bogo, Machina, the Nama Gondi, the Lube, Ni Aji, Ni Aji, Ni Iluma Yamayavama, Mayau, Beluve City, and Ni Ejin, and Ni Engineer. So Beluve, Chusa, Loga, Iani, Lobe, Chusa, Ni Ivama, Mani, Mani, the Gabu Chusa, Bogo, Shijavari. To go on Logam, Ambadam, Chenyanda, Nijin, Nijin, Karia, Saint Amida, Lugama, Nijin, Ni Ejin, Inyari, Nimirin, Chuzalita, Inyari, Tamia, Ninganjari, Yap, Lok Mimuri, Loki, I would say your chopsage or Kunatan Nibajaro, Mabi Bianya. Padakuma, Mani Iba, Upiare. We better not dear Atomira, and ye is on Mamma Pia, a female to love out. Couldn't say Niva Jama, couldn't say Lojama, a few treadore. A few treadore and Yaja. We better not Atomija, and ye is on Mamma. A little ye irale, the Naga, Ginilo, Ginna, the Lau Gin of Menyma Baula. Then Naha. Many young took up his young man, Lutiana Bidana, the Vojani. I didn't not give any young, I could choose up your atomy yard. Then not give Madeline. Me eating, Yashinai me. Then not give Madeline, took her, Kinane, Tini Jared, and not give out, who chinja atomy yard. Then not gale. When a new Sivali draw a jammy archino. Tana don't you? We take a matana. Go no dema, don't you, the pinned at the nam, you are done you. But you turn at the na. Go no dego, my old lavender. Say, is him at the no no pinned at. Lugin the area of Pamatata, Lugin the Magone. I own in it, since I'm in Pianole, at Magone, I own your Cholomio, at Magone, I own Mimuriman. Lumia of the Gaune, I never know Nina Yai Yavamale. Look, Gaune, I you know, I said here. Die at the now. Go no dido, my yaw lao. Sit here, Nido, Pama Tata, Gaunadi, Lugian, Taya, Nitanide. Rio Tana, the now, look. Eddie the Naga let the Muave, say Simba. Pinny Jarret, ya Amatota Bogori, the Mumuro Machinita Baula. The Mumuro Chinita. อริตนะอุรปริโยธานะตนะโลกว่าเลยอนุติยะตนะอนามัตตกะตันตระบวบมญาสวาละมิตันตมะไล่ปาละอนุติยะตนะโลตนะอะตงမျိုးอริตนะอะตงမျိုးลงโกมมาละหิอุปัตตันตะปุคคุขึ้นไหนเนี่ยญีอิเดปุคคุขึ้นไหนเนี่ยอริตนะอะตงမျိုးโหละเปดิเนติยะเนี่ยเปยะมั้ยเนี่ย วิเดกมาตนะโกโนติมาผิดบ่นี่แหละตนะของเราบาเนี่ยไปยามิโลตีละเนี่ยไปยามิตีละสอดดีทาละเลยจึงโกโนติมาลွန်จุลွန်จุพี่แล้วผิดแต่ตนะนี่ผิดไหนเนาะโอ้แหละโกเนี่ยนุ่มมาผิดบ่ล่ะเนี่ยผิดบ่ล่ะเนี่ยตนะเนี่ยตนะเนี่ยเตชะญาติลา
ကိုယ်နဲ့သူတော်ဘာတက်ကိုတတ်ဖို့ရာတတ်မဲ့တဲ့တဏှာလိုချင်စရာရှိလို့တတ်ရတာပဲတဲ့စားခြင်းလို့တတ်ရတယ်မတတ်ရပါဘူးလားကိုယ်နဲ့နှုတ်မှာသူတော်ဘာပစ္စည်းတွေခိုးကြတယ်လိုချင်တတ်နေတဲ့လို့ခိုးတာလိုချင်တတ်နေတဲ့တည်းဆိုတာပါပါပါလေဆိုတော့တဏှာပဲသူတော်ဘာသားကြီးဖြစ်စီတာ တဏှာတွေကိုကိုယ်နဲ့ပုံမှာဖြစ်တဲ့တဏှာတွေကိုလည်းဘာနဲ့ပဲသီလနဲ့ပဲပယ်ရတယ်သီလဆောက်ကြည့်ထားတော့မခိုးနိုင်မတတ်နိုင်မလွန်ကျူးနိုင်ပဲကိုယ်မှာဖြစ်တဲ့တဏှာကိုသီလကမပယ်လိုက်ပါဘူးလားပယ်လိုက်တယ်နှုတ်မှာဖြစ်တဲ့တဏှာလိန်ပြောတယ်ဘာဖြစ်လို့လိန်ပြောတာလဲဆိုတော့လိုချင်လို့ပဲ ကောင်းတာတွေလိုချင်လို့ကောင်းတာတွေရခြင်းလို့မလိန်ကြပါဘူးလားလိန်တယ်ဟုတ်တာပါရပိတုနာဝါစပိတုနာဝါစဂုံးတိုက်တယ်ဂုံးတိုက်တယ်ဆိုတာပိတုနာဝါစပါဠိလိုမာလိုတော့ဂုံးတိုက်တယ်ပိတုနာဝါစကိုအထာရဆရာကြီးကျန်းဆရာကြီးကပိယတုံညလို့နှုတ်ပုတ်ခွဲပြပါပိယကချစ်တာတုံညက စိတ်တုံးတာပြီးရသူနှုတ်ဦးတို့ချစ်ခင်ကြီးညိုနေကြတာကိုတုံညစိတ်တုံးသွားအောင်ပြောတဲ့စကားဘာကြောင့်ပြောရတယ်လို့အဲ့ဒီပုဂ္ဂိုလ်ချင်းချစ်ခင်နေတာကိုသူကမလိုချင်သူ့ကိုချစ်ခင်တာကိုလိုချင်တယ်သူ့ကိုချစ်ခင်တာကိုလိုချင်တာတကယ်ကိုကောက်လိုက်တော့တဏှာပြီးသူနာဝါစဆရာဆရာများဆရာတော်ကြီးများတော့အတိလွယ်ရအောင်ဂုံးတိုက်တာလို့ပြောလိုက်တယ် သူတို့ဦးတို့ရဲ့အချက်ကိုပြတ်သွားအောင်စိတ်သုံးသွားအောင်ပြောတဲ့စကားမိမိကိုချစ်လာအောင်ပြောတဲ့စကားကိုပြီးသူနာဝါစာတဲ့အမတာမဲသူကလည်းမဆိုးပါဘူးလားဆိုးတယ်တဏှာတမျိုးပဲအဲ့ဒီတဏှာသရုတ်တာဝါစာကျမ်းစာပြောဆိုတယ်အလိုမကြတဲ့ကကျမ်းစာမှာပြောဆိုတာသူလည်းမကောင်းတာနဲ့တွေ့ရတော့ကောင်းတာကိုလိုချင်လို့ပဲ ကောင်းတာကိုလိုချင်လို့ပဲကျမ်းစာနဲ့စကားတွေပြောရတာသူလည်းတဏှာတမျိုးပါပဲတန်ဖတ်ပလာပါအကျိုးမရှိတဲ့စကားတွေပြောတယ်သူလည်းတဏှာတမျိုးပါပဲအကျိုးမရှိတဲ့စကားတွေတာယာပွဲဖြစ်အောင်ကြံဖန်ပြီးတော့မပြောပါဘူးလားလောကကြီးကလည်းအကျိုးမမြာသံသရာတို့လည်းအကျိုးမမြာအကျိုးကိုမဖြစ်စေနိုင်ပဲနဲ့နားထောင်ဝရကောင်း ตายาบ่ผิดอ๋อပြောတဲ့စကားမျိုးတဏှာမှာပါပါဘူးလားတဏှာပဲနှုတ်မှာဖြစ်တဲ့တဏှာတွေအဲ့ဒီတဏှာတွေကိုတော့ဘာနဲ့ပြရပါလဲသီလဖြင့်ပြရတယ်ငါးပါးသီလကိုတကယ်လုံးလုံးဆောင်ထင်းတော့မယ်ဆိုလို့ရှိရင်မူလဝါဒသိက္ခာပုဒ်ဆောင်ထင်းလို့ရှိရင်ပြီးသူနာဝါစာတဘာတော်ပုဂ္ဂိုလ်တွေအချစ်ပြတ်သွားအောင်ပြောတဲ့စကားမျိုးလဲမပြောရဘူးဖရုဒ္ဒဝါစာ ကျမ်းသာစွာဆက်သူချိန်မှမလို့ပြောဆိုတဲ့စကားမျိုးလဲမပြောရဘူးတန်ဖတ်ပလပါပိန်ဖြစ်တဲ့စကားတွေလည်းမပြောရဘူးပိန်ဖြစ်တဲ့စကားတွေအခုပြန်တာပိဋကတ်ကတော့ဒဲမပြောကြပါဘူးချိုးချိုးလောကထဲမှာအနိဋ္ဌာန်ကြတဲ့လူပေါင်းမှာအနိဋ္ဌာန်ကြတဲ့ပုဂ္ဂိုလ်တွေငယ်ရွယ်တဲ့ပုဂ္ဂိုလ်ပြောကြတယ်လောကကြီးရာအတွက်လည်းအကျိုးမမြာသံသရာကြီးရာအတွက်လည်းအကျိုးမမြာဇန်နိဘကအကျိုးမမြာဇန်နိဘ
ဆိုတာတွေအဲ့ဒါတွေပြောကြဆိုကြအဲ့ဒါတွေဘာလို့ခေါ်ပါလဲတန်ဖတ်ပလာပါတဲ့အကျိုးမရှိတဲ့စကားပဲတဲ့အကျိုးမရှိတဲ့စကားမပြောရတာအကောင်းဆုံးပါပဲတချို့ချို့ကတော့အမတန်ဝါဒနာပါတယ်တဲ့နည်းနည်းလေးပြင်လာလို့ချင်းအဖြင်းလေးပြောကြအောင်ဆိုခေးလို့တိမ်ပင်နေတဲ့တိမ်ခင်ချင်းကြီး
ยามจะมาจับมาสกาวอภิญสุรไม่ภิญว่าบ่ล่ะภิญว่าครับพี่ไอ้สกาမျိုးนี่บาเนี่ยไปยาบาเลยทีละเนี่ยไปยาเลยโกเนี่ยนุ่มมาโกเนี่ยนุ่มมาผิดบ่ล่ะญาผิดบ่ล่ะญาตะหนาญา เสียเมียดีล่ะตมาริตีตัวละเนี่ยตะเบียนเนี่ยแท้ขุนโดริมาสิทธิ์ติปิญญ์ตัวละเนี่ยตะเบียนเนี่ยแท้ไอ้ตายาณีเนี่ยโลภตัณหาฤทธิ์ไม่ရှိတော့ဘူးเปယ်ပြီးသားဖြစ်သွားတယ်တဲ့စိတ်စမှာတနှုတ်နှုတ်ဖြစ်နေတယ်โลภตัณหาဟောတော့ตมถะตมาริဖြင့်ไปရมั้ยตมถะกรรมฐานတစ်ခုอ้าထုတ်นี่ไอ้ตมถะอายุมา စိတ်တည်ငြိမ်သွားတာနဲ့အဲ့ဒီစိတ်စင်မှာဖြစ်တဲ့လောဘတဏ္ဏကိုပယ်ပြီးသားဖြစ်သွားတယ်တဲ့ဓမ္မထဖြင့်ပယ်ရမယ်အနာမတေကသန္တရာဘောဘောင်များစွာကလိုက်ပါလားတဲ့အနုတ္တိယတဏ္ဏကိုတော့ဘာနဲ့ပယ်ရမလဲဆိုပညာဖြင့်ပယ်ရမယ်ဝိပဿနာပညာမပညာဖြင့်ပယ်ရမယ်တဲ့ဘောဆင်းဆဲ မပြက်လိုက်ညာတဏှာမြာပေရှားမြတ်ပညာသောဝစင်ဆဲမပြက်လိုက်ညာတဏှာမြာပေရှားမြတ်ပညာ ကိဉ္လာပါလာလိုက်လာတဲ့အနုတ္တိယတဏှာကိုတော့တဲ့ပညာဖြင့်ပေးရမယ်ဝိပဿနာပညာမပညာဖြင့်ပေးရမယ်ဥဒိကမတဏှာကိုတော့သီလဖြင့်ပေးရမယ်ပရိယုဌာဏတဏှာစိတ်စင်မှာဖြစ်တဲ့တဏှာကိုတော့သမထဖြင့်သမာဓိဖြင့်ပေးရမယ်ဘဝစဉ်ကပါလာကိဉ္လာတဲ့အနုတ္တိယတဏှာကိုတော့ ปัญญาဖြင့်ไปได้ทานะแล้วไม่ป่าบาล่ะพะยาไปได้แท้มาวิหารอุษาแล้วไปได้แท้มาแล้วไม่ป่าไอ้တော့ทานะกุโลดิวิหารอุษากุโลดิก็တော့อะต้องไม่จ่าတော့อูล่ะพะยาชอกท้าบ่อย่าไม่ก้าวมาอูล่ะไปได้แท้มาเทียบ่มั้ยทานะก็ไปได้แท้มาเทียตีละแท้มาไปเทียมั้ย ဘာကြောင့်တိလာထဲမှာထဲရမှာလဲဆိုတော့စေရနာရင်တူလို့တဲ့တိလာအရာကောက်လဲစေရနာကိုပဲကောက်ရတယ်ဌာနအရာကောက်ရင်လဲစေရနာလို့အဲဒါလို့စေရနာရင်တူတဲ့အတွက်ကြောင့်ဌာနကိုတိလာထဲမှာပဲထည့်ဝိတိတ်ကမှဖြစ်နေတာဘူးပဲပယ်နိုင်တယ်ဌာနပြုလို့မြဲခိုက်တာမှာဆွဲလန်းနဲ့တတ်မတဲ့တဏှာတွေလဲကိုနှုတ်ဒီမှာမกินနေတတ်ပါဘူးလားกินနေတယ် တိလနဲ့အလားတူသူကလည်းပယ်တာပါပဲဝိယဝုစာအမှုတွေပြုလုပ်နေတာဗေဒနာကိုပယ်နေပါလေဆိုတော့ဝိတိတ်ကမှတဏှာကိုပယ်နေတယ်ဝိယဝုစာဆိုတာတိလထဲမှာပဲထည့်သွင်းရတယ်ဝိယဝုစာနဲ့တိလနဲ့တူတူပဲဒါနတဲ့တော့အရှင်တန်းမြင့်တာပေါ့လေဒါနတွေပယ်လို့တဲ့ပုဂ္ဂိုလ်ကြီးအများပြရှိနေ ဝိယောသပြုလို့တဲ့ပုဂ္ဂိုလ်ကတော့နည်းနည်းပါပါလောက်ပဲရှိတယ်ရိတ်သားမှာနည်းနည်းပါပါလောက်ပဲအမြဲတမ်းပြုတဲ့ဝိယောသပုဂ္ဂိုလ်ကတော့နည်းနည်းမနည်းပါဘူးလားနည်းနည်းဘယ်သူကများပို့လို့အကျိုးများမယ်လို့ကျန်တာပိတာများထင်ပါတယ်လေဝိယောသပုဂ္ဂိုလ်ကတစ်ဆင့်မြင်နေတယ်တစ်ဆင့်မြင်တယ်ဒါနတဲ့ကိုတိလကတစ်ဆင့်မြင်ပါတယ်တစ်ဆင့်မြင်တော့ ဝိယောသပြုတယ်ဆိုတာဒါနတဲ့ကိုလွန်မြားပြီးတော့လွန်မြောက်ပြီးတော့သီလကုသိုလ်ထဲမှာပါဝင်သွားတော့ဝိယောသကတစ်ဆင့်မမြင့်နေပါဘူးလားတစ်ဆင့်မြင့်နေတယ်ဒါနကုသိုလ်ပြုတဲ့ပုဂ္ဂိုလ်စိတ်ဓာတ်နဲ့ကြွားသွားမလားမကြွားပါဘူး
ကိုယ်စွမ်းနေနေမြတ်ပြူဟန်ဟာဘူးစွမ်းနေရင်လဲဟူရောက်စလဲလုံမှာပါပဲဟူရောက်စလဲလုံဌာနလဲပြူဘာကိုပေးနေပါလဲဟူတိတ်ကမတနာကိုပေးနေအကျဉ်းစားတနာကိုပေးနေတာပဲအကျဉ်းစားတနာကိုပေးနေအကျဉ်းစားကိုပေးနိုင်မှာအမှုစားကြီးပေးရတာလွယ်ကူတယ်အမှုကကြီးပဲစပေးခြင်းနေတော့တော်တော်နဲ့မှခီးမှရောက်မှာရောက်ပါမလား ทีเมียอ่ะอมตะจี้มาได้ติปัญญีตะเปียนอสิทธิ์ปัญญีตะเปียนแห่ขึ้นได้อไคงาสะတော့မချင်ရပါဘူးလားမချင်ပါဘူးဆရာအไคงาสะချမ်းချမ်းပြီးတဲ့ခါမှာပင်စီလုံးမကိုဖျက်ဖျက်ပြီးတော့မှအမိအရင်ကိုတူးဖို့ဒီတော့မှပဲဒီติปัญญีอ่ะအစပြောက်ငြိမ်းသွားမှာအဲ့ဒီလိုပါပဲတဲ့အဲ့ဒီလိုပါပဲ ဝိတိတ်ကမတဏှာနဲ့ဝိတိတ်ကမတဏှာကိုသီလဖြင့်ပဲအကျံစားတဏှာပရိယုဌာနကိလေသာစိတ်အစင်မှဖြစ်တဲ့လောဘတဏှာကိုတော့သမထဖြင့်သမာဓိဖြင့်ပဲသူကတော့ခက်လွယ်လွယ်ပါပဲတဲ့အနာမတေကသံဃရာဘွားပေါင်းများစွာကလိုက်ပါလာတဲ့အနုတ္တိယကိလေသာရေတော့မြင့်ကြီးနဲ့တူတဲ့ကိလေသာကိုတော့ဘာနဲ့ပဲရပါလဲဝိပ ဝိပဒနာပညာမဲ့ပညာတို့ဖြင့်ပေးရတယ်အဲ့ဒီအနုတ္တိယတဏ္ဏကလည်းနှစ်မျိုးကွဲပြားပါတယ်အာရမဏနုတ္တယတဏ္ဍာနာနုတ္တယလို့နှစ်မျိုးကွဲပါပါတယ်အာရမဏနုတ္တယဆိုတာအာယုံ၆ပါးကိုမှီပြီးတော့အာယုံ၆ပါးတွေစွဲပြီးတော့အဖတ်မှာတက်တက်ကာကာမိတ္တနာမှာဂိမ်းလာတဲ့လောဘဒေါသစတဲ့ကိလေသာတွေ ဒီမှာတော့လောဘပေါ့ဒီတုဒ္ဒဏီနဲ့တော့အာယုံ၆ပါးကိုအမိပြုတ်ပြီးတော့အာယုံ၆ပါးကိုဆွဲလန်းတော့အဖာမထထဂိင်းတဲ့အနုတ္တယကိုတော့အာရမဏအနုတ္တယတဲ့အာရမဏအနုတ္တယဉာဏ်ဗေဒမြတ်လို့ဝိပဒနာမရှုမှတ်တတ်တည်းရဲ့မရှုမှတ်တတ်တည်းတဲ့ပုဂ္ဂိုလ်တွေရှုမှတ်တတ်ပြီးရှုမှတ်냐ဆိုလဲမရှုခဲနေတဲ့ပုဂ္ဂိုလ်တွေ မြင်စရာအာယုံအမတန်တာယာဘွယ်ကောင်းတဲ့အာယုံကိုမြင်နင်းတဲ့ခိုက်တံမှာမရှုမှတ်လိုက်ဘူးမရှုမှတ်နိုင်ဘူးဆိုလို့ရှိရင်နောက်ပြန်တရိယာအမတန်တာယာဘွယ်အာယုံလေးကိုပြန်ပြီးတော့တာယာနေတယ်ဟောမြင်လို့ကောင်းလိုက်တာဘယ်လိုများရပါလိမ့်မလဲလူချင်းတဲ့လောဘတဏှာလေးအဖတ်မှာအထက်ထက်အခါကမဖြစ်နေတာပါဘူးလား အဲ့ဒါကြီးဟွာကြီးရတော့တိတ်တော်မှဖြစ်တော့တိတ်ငယ်တဲ့ပုဂ္ဂိုလ်တော်တော်များများဒီအာရမဏနုတ္တိယဖြစ်တာကိုကောင်းတဲ့အာယုံမြင်လို့ချင်းဒီကောင်းတဲ့အာယုံလေးကိုလိုချင်တယ်လိုချင်နေတဲ့လောဘတဏှာလေးကအဖမထထခါကဖြစ်အဲ့ဒါကိန်းနာပါပဲတဲ့အာရမဏနုတ္တိယနာကအတန်ကောင်းကောင်းလေးကြားရတယ်ဒီတန်ကိုကြားပြီးတဲ့အခိုက်ကြားနေတဲ့ခဏိုက်မှလည်းမရှုမနိုင်ဘူးမရှုမဘူး နောက်ဒီအတန်ွယ်ပြောက်သွားပြီးတဲ့အခါနောက်ပိုင်းမှာလည်းဒီအတန်လေးတာယာလာလေးကိုပြန်တော့တာယာနှစ်သက်နေတယ်။တတိယတိုင်းတတိယတိုင်းတာယာနှစ်သက်တဲ့စိတ်ကလေးဖြစ်တော့အဖမထထဖြစ်နေတာကိုပဲစာသုံးကြတော့ပါဠိသုံးကြတော့ဂိမ့်နေလို့ဆိုရတယ်။မဂိမ့်တာပါဘူးလား။အနံ့နဲ့ထုံနီလကောင်းအရသာလဲထုံနီလကောင်းပါပဲ။ကောင်းတဲ့အရသာလေးဒီဝဲသုံးသောင်းနဲ့ဒီအရသာမျိုးကောင်းလိုက်တာကောင်းလိုက်တာ။ ဘယ်တော့မှဒီအရာသာမျိုးကောင်းလိုက်တာကောင်းလိုက်တာဘယ်တော့မှဒီအရာသာမျိုးရပါလေဦးမလဲတာယာနှစ်သက်တဲ့လောဘတဏှာလေးဒီအရာသာကိုမှုပြီးတော့အဖမထထမဖြစ်နေတတ်ပါဘူးလားဖြစ်နေတတ်ပါဘူးအဲဒါလို့အဖမထထဖြစ်နေတာဘယ်ပါဠိဝေါဟာရအသုံးကြတော့ဂိင်းနေတဲ့ဂိင်းနေတဲ့တွေ့တိဘွေရအာယုံကောင်းကောင်းလေးတွေ့တိရတယ်အော်တာယာဘွေကောင်းလိုက်တာကောင်းတဲ့ဟုတ်အထယ်လေးကောင်းတဲ့အတွေ့တိတွေ့တိရတော့နောင
ตาญาณีดาบาเลยโตกิ้งนาบาเวเด้อนุตติยากิ้งเด้อนุตติยากิ้งเด้อมโนสิทธิยะแลก้าวนาดิจั่นสิจั่นสิบ่ฮะมาถัดถ่าตาญาหมู่ดิผีเอ้อล่ะแลมโนดวาระอนิโตธรรมายมบ่มาอนุตติยาดิกิ้งนาเวอายุ 6 บาบ่มาอมีปิ๊ดโตอนุตติยาดิตนานุตติยา
ကာမရကနုတ္တိယတွေဂိမ်းအဲ့ဒီအာရမဏနုတ္တိယကိုတော့ဘာနဲ့ပေးရမလဲဆိုတော့ဝိပဿနာဖြင့်ပေးရမယ်မြင်စေခဏမှာအလုံးသားရဘောကောင်းတဲ့အာယုံကိုမြင်ရတဲ့အခါကျမှာဝိပဿနာခြေခံရှိတဲ့ပုဂ္ဂိုလ်တွေမြင်တယ်မြင်တယ်လို့ချိလိုက်ရင်မြင်ရတဲ့အစဉ်ဥပါယုံလေးတည့်ရိပ်ပြောင်းလဲနေတာမြင်သိစိတ်ကလေးတွေတခုတခုပျောက်ပျောက်သွားတာတမရင်းကြာအာရှိတဲ့ပုဂ္ဂိုလ်တွေကိုယ်တိုင်းမဲ့
ြဲတဲ့သဘောကိုမြင်နေရတော့လိုချင်မှာတော့မလားလိုချင်ပါဘူးမမြဲတာကြီးဟိုတော့ဘယ်ပုဂ္ဂိုလ်မှမလိုချင်ဘူးအာရမဏနုပြောက်မပယ်လိုက်ပါဘူးလားပယ်လိုက်တယ်အတန်ကောင်းကောင်းလေးကြားရတဲ့ခါမှလည်းဒီအတန်ကတော့မိကိုဒုက္ခပေးရောမှာပဲလို့တိတန်တဲ့တပြိုင်နက်တည်းကြားတယ်ကြားတယ်လို့မှတ်လိုက်ဓမ္မရိညာအခြေခံရင့်ကျက်နေတဲ့ပုဂ္ဂိုလ်များကြားတဲ့အတန်လေးတလုံးပြီးတလုံးပြောက်တလုံးပြီးတလုံးပြောက်ဒါကြာဒီစိတ်ကလေးတစ်ခုပြီးတစ်ခုပြောက်တစ်ခုပြီးတစ်ခုပြောက်ညာတိတ်ထရင်တော့ကြားတယ်ကြားတယ်လို့မှတ်လိုက်တယ်မှတ်တိစိတ်ပါကုန်ပြက်ကုန်ပြက်တော့တာမြင်ကြတော့အတန်လည်းမမြဲဘူးကြာဒီစိတ်လည်းမမြဲဘူးမှတ်တိစိတ်လည်းမမြဲဘူးမမြဲတာကြီးကိုလုံးမလိုချင်ပါတော့မလားမလိုချင်ပါဘူးမလိုချင်တော့ဥမတရာတော့နုတရာကိုပေးလိုက်ပြီတဲ့နာရတဲ့အနာပေါ်မှာလည်းဒီတိုင်းစားရတဲ့အာဟာရပေါ်မှာလည်းဒီတိုင်းပဲအမှတ်နဲ့စားလိုက်တဲ့ခါကျတော့ဒီအာဟာရပေါ်မှာตายอะไรโลภตณะไม่ผิดหรอกเด้อกูเจนน่ะเบตาเมียมัตตาสาธารณีจ๋าล่ะเว้ยสมมุติกูเห็นเนี่ยก็ยินเด้เห็นเด้สมมุติละลั้นไล่ดอละลั้นเด้ละลั้นเด้ซ้นเด้ละเนี่ยถีไล่ดอสนุกกูเปลี่ยนไล่ดอสนุกกูอยู่ไล่ดอข้องก็งุบล่ะดอမဇ္ဈကဟလိုက်တော့သုံးလုံးကိုခွန်လိုက်တော့ခေါင်းပြန်ထူသွားတော့ဝါတော့ရတာကိုတိတော့ညိုလိုက်တော့အဲ့ဒါလို့မှတ်စားနေတော့ตายာမှုတွေတတ်မမှုတွေငိုဝင်နိုင်တော့နုတ္တိယကိုရတ္တာယောမှာဖြစ်တဲ့အနုတ္တိယကိုဝိပဿနာဖြင့်ပယ်လိုက်တယ်တဲ့ပယ်နိုင်တယ်ပယ်ပုံပယ်နည်းတွေတဏှာပိတာများရထားရပါတော့ဝိပဿနာယောဂီဆိုတော့ပရိရှိဖို့ပဲမလိုအပ်ပါဘူးလားဒီလိုကိုယ်กายကကိုယ်กายမှာအတွေ့အထိဖုဒ္ဓဘာယုံနေလာတွေ့လာတိုက်တဲ့ခါလဲตาရဝဲအာယုံလာတိုက်လို့ရှိရင်ထီးတယ်ထီးတယ်လို့ပဲမှတ်ရပါဘူးလားထီးတယ်ထီးတယ်ထီးတယ်လို့မှားထီးတယ်ထီးတယ်လို့မှတ်လို့ရင်အမတ်တရားဆက်နေလို့ရှိရင်ตายာပွေလို့မထင်တော့ပါဘူးထင်ပါသေးလားမထင်တော့အမတ်တရားကြတာဟုတ်အမှန်တက်တာရတာအာရမဏနုတရားဟုတ်ဘ누구ကပယ်နေပါလဲဝိပဿနာကပယ်နေတယ်ตายာပွေအာယုန်တွေစဉ်းစားနေတယ်ကြံစည်နေတယ်စိတ်ကုနေလို့တိသွားတဲ့နဲ့တပြိုင်နက်တည်းဝိပဿနာယောဂီဘယ်နဲ့မှတ်ရပါမလဲကြံစည်တယ်စိတ်ကုတယ်ကြံစည်စိတ်ကုတယ်မှတ်လိုက်ကြံစည်စိတ်ကုမှုလေးတွေပြောက်ပြောက်သွားတာသမารိညာရင်ကျက်တဲ့ပုံကိုယ်လေးဆိုရင်ဉာဏ်ကြီးတယ်ဉာဏ်ကြီးလို့မှတ်လိုက်ဉာဏ်ကြီးစကုလေးတွေတစ်ချက်မှတစ်ချက်ပြောက်တစ်ချက်မှတစ်ချက်ပြောက်ပြောက်သွားတာကိုယ်တိုင်ပဲတွေ့ကြတယ်ဩဉာဏ်ကြီးစကုမှုလည်းမမြဲပါလားမမြဲပါလားလို့ဆိုတော့မမြဲတာကြီးလို့တော့မตายရတော့မตายရတော့အနုတ္တိယတဏှာကိုဘာနဲ့ပယ်နေပါလဲဝိပဿနာဖြင့်ပယ်တဲ့ပယ်တဲ့อารัมมณานุตติยะวิปัตตนาဖြင့်เด้อအမြင့်ရင်းကြီးနဲ့တူတဲ့အနုတ္တိယကိုวิปัตตนาปัญญาဖြင့်ပဲအနာမတကံတန္တရာဘွာပေါင်းများစွာကလိုက်ပါကိမ့်ပါလာတဲ့အနုတ္တိယကိုတော့မဲ့ပညာဖြင့်ပဲရပါတယ်တဲ့မဲ့ပညာဖြင့်ပဲရမယ်ဆိုတော့မဲ့ပညာဖြစ်အောင်လဲဘယ်ကနေစပြီးတော့ပေါင်းများအားထုတ်ရပါလဲဝိပဿနာကစပြီးတော့ပွားများအထုတ်ရတယ်။မဲ့ပညာယူရတက်တက်ဖြစ်အောင်ပွားများလို့တော့မရဘူး။ဝိပဿနာဉာဏ်ဒီအစဉ်စဉ်မြင့်သွားတဲ့အခါမဲ့ပညာဖြစ်လာတာပါပဲ။ဒါမို့အနာမတေကတန္တရာဘောအပေါင်းများစွာဂိမ့်ပါလာတဲ့အနုတ္တိယခိရိတာကိုပယ်ခြင်းလို့ရှိရင်လည်းဘယ်တရားကိုအားထုတ်ရပါမလဲ။တတိပတ္တဝိပဿနာတရားပဲအားထုတ်ရမယ်။ဒီတော့မှမဲ့ပညာဖြစ်လာမှပယ်နိုင်တယ်တဲ့။အမြင်ရင်းကြီးနဲ့တူတဲ့
अनुदिया के लिए दावरो विपदना दिन्या में दिन्या भी भैया रे ती भी नहीं दिव्यं ले रे खामा अगाइन के लिए वो भैया रा रे ती में खेला बावूले ढाचे ठे ने खूब चले गए अम्मी आमे पेबी रा में खेला बावूला पिंसी लोग बाजी वो भैया रा ले ती जो में खेला बावू स्वाथे ठे ने प्याजा में जा खाना वे प्याजा जा रा वे अम्मी ये नहीं वो टू हो रा रे खा जा रा ते बें चीले अम्मी का म्या ले पोगो फिर खेले वे तैयार नेले में भी नहीं नेले में भी मफोया बावला ते बें ले हुए बोले ते दी जा बारे ठेले था जिते बिन्या मिटिया ले म्या ले जा आगू जिदा मिटिया ले नेले था हो आ रा फिर ते ऐसे लोग आवे जन अभी तो मैं तंदा माफी ने किले दारे उदय कमा किले दारा उदय कमा ते नागरो अकाइन खटी ने दूरे रे प्रियो उठाना किले दारा उदय प्रियो उठाना ते नागरो से इसे माफी फिर ने लोबा ते नागरो पिसी लोग माजी ने दूरे नामे देगा तंदरा बाबा उम्मीदों लाई बाला कई नारे नुदिया ते नागरो ये तो मिजी अमिजी ने दूरे रे अमिजी ने दूरे विदेश जंगमा की लेता वो कोनो दिमाग ही नहीं रे लोबा जन्ना वो तिलाजी ने प्यार कर टेम के नावा वो प्रयोगधा नागी लेता से इसे माफ ही नहीं रे लोबा जन्ना वो तमेठाजी ने प्यार कर लाउटो में के नावा वो रे नामा देगा धंधा भावा उम्मीदो अलग बाला रे अन्य ये नहीं ने दूरे नुदिया की लेता वो प्यार आ रहा अलो में खे खे ने ते इमुई बारे में ते इमुई बाउला भाने मा पेलो यारे भाने मा उबादना न्यांपियों आठोलो या बाले सीने मा उबादना न्यांपियों आलो आठोलो या बाले काया बलागा काऊ नो काया बला लीजने नीने बे उबादना न्यांने पियों आठो में या बाना नौ का यो छोरे काऊ नो नौ ने यो छो भी हो बे उबादना न्यांपियों आठो डो में या मा या बाना फाने आठुआ वाले सिने आठुआ रे हमें ये नहीं जाते रे नूतिया के लिए दाव पे भूया उबादना न्यां पिप भूया सिने आठुआ रे सिने आठुआ रे लो लो ने ने के तेरी मुई तेरा मियाँ सिने आठुआ रे दमोजा मिलो लोगे दमो घामिरो दूड़ा दो धमांतरना मागमा तबादुखा बोसडी धमोसा त्यारो दिली लोगी लोगा नाय मिंगलो मगाऊंजोरी ब्याव गाऊंजोरी याव से ढातो मिंगलार बाबिंदी धमो त्यारी घामिरो ने ने ई ढुड़ातो मिनाइंगे ई धमां ने ने तो मिनाइंगे तो त्यागो तरना มีอาชุมัยนอดอนูมีอาชุมาดออาภิญกุกวยาโกอากามะจองจุเวตะบาทุกขะอะลงสงดอเสียอุปะมะมาปะมุสติโลยาอิอิติอิโตบะวะมะสวาภยาลีโสสะกรุณาสีสวาปัญญาอาภิญโหจาดอมุเกบาเวตรี เตียรอบาโลกมามะก้าวอยู่ฤเปี่ยวก้าวอยู่ฤยောက်ขึ้นได้เนี่ยมงคลระบาเว้ยเตียอัธุเตปกุริเมียรอโลกียะมะชันดาบาอูล่ะชันดาบาครับเตียရှိတဲ့ปกุริเมียรอโลกียะมะชันดาบาอูล่ะมงคลระบาบาเว้ยเอ้ยเตียဟာอလုံးแม้เน่ๆแค่ๆบาเดอလုံးแม้ตึ่งมุ่ยบาเดมีอองชุบผู้ยา อะไรเต็มมวยเนเน่แค่ๆเตียรี่โกยุคเตียนันเตียยะตะโบนามรูปะปริศริอัญญ์ผิดอ๋อเนี่ยอัธุอ่ะแค่บาดิเนี่ยปิสิยะปริกะอาจารย์โชเรเตียงอัธุอ่ะเลยดูแลเนเน่ๆๆเข้มมวยบาดินิจจาทุกข์อนัตตะเบลุเตียงอัธุอ่ะเลยแค่ๆเนเน่ๆเต็มมวยบาดิอุริยะเปียอาชีพเนี่ยโกเตียงอัธุอ่ะเลยเนเน่ๆๆเต็มมวยบาดิเนี่ย นิจจทุกขอนัตตะญาณอัญญิปั่นอ๋ออาทุอะอะลนเต็มมวยเนเน่แค่ๆเอ้อล่ะนี่เนี่ยอ๋ออาทุนายนี่สมมุติสิเนาะเด้
အဲ့ဒါအားထုတ်ပြီးတော့တရားကိုကူးကြရလို့စီးကြရလို့ရောက်သွားပြီဆိုရင်တော့တနေ့တော့ခါမှာတပ္ပတုကပမုစရိအလုံးစုံတော်ဒုက္ခတွေမှာလွတ်မြောက်သွားနိုင်တယ်ငြိမ်းအေးသွားနိုင်တယ်တဏှာတွေကုန်းစင်သွားတော့မငြိမ်းအေးသွားပါဘူးလားအလုံးစုံတော့ဒုက္ခတွေမှာလွတ်မြောက်သွားတယ်ငြိမ်းအေးသွားနိုင်တယ်တဲ့အလွန်တိမ်မွေ့နည်းနည်းခက်ခဲတဲ့အလုတ်ကိုအခုတရားနာပေးတယ်များအားထုတ်နေကြရတယ် အလုံးမြတ်ဝမ်းမြဝမ်းသာဖြစ်စရာကောင်းပါတယ်ညီမလမ်းမအားထုတ်ဖို့ပဲတဲ့အဲ့ဒီသစ်ပင်ကြီးအမြင့်ရင်းတဲ့သူတဲ့အနုတ္တိယကိလေသာကိုပယ်တတ်နိုင်မှသာနဲ့အလုံးစုံငြိမ်းအေးသွားမှာအစိတ်ပင်ကြီးတပင်လူတွေကဒုက္ခပိတတ်တဲ့အစိတ်ပင်ကြီးတပင် ဒုက္ခပေးတယ်ဆိုတော့အကိုင်းတော့ပဲဖြတ်ထားပြီးတော့ထားခဲ့ကြအခုလိုမိုးဦးကြခါမိုးရေကြီးတွေကအရှင်တင့်လို့လေးတွေကအရှင်တင့်တဲ့ခါဒီအမြင့်ရင်းကြီးရနေပြီးတော့အကိုင်းတွေအခက်တွေပြန်ပြီးတော့မပေါက်လာနိုင်ပါဘူးလားပေါက်လာထွက်လာလူတွေကိုပြန်ပြီးတော့ဒုက္ခပေးတာပါပဲအဲ့ဒီလိုပါပဲတိလားဖြင့် ဝိတိကတောဝိတိကမာတဏ္ဏလောက်ကိုပယ်တတ်တာတမထဖြင့်ပရိယုဌာနာတဏ္ဏကိုပယ်တတ်တာအကိုင်းအခက်နဲ့တူတဲ့ကိုနှုတ်ဒီမှာဖြစ်တဲ့လောဘတဏ္ဏပင်စီလုံးမကြီးနဲ့တူတဲ့စိတ်စီမှာဖြစ်တဲ့လောဘတဏ္ဏလောက်ကိုပယ်တတ်တာအနုတ္တိယကိလေသာအမြင့်ရင်းကြီးရေတော့မြင့်ကြီးနဲ့တူတဲ့အနုတ္တိယကိလေသာကိုတော့မပယ်တတ်ဘူးဝိပဿနာတရားတော့အာမထုတ်ဘူးဆိုလို့ရှိရင်တဲ့ နောင်တော့ခါကျန်သာကိလေသာတွေပြန်ဖြစ်လာပြီးတော့အပင်ရဲတို့လည်းပြန်ကျသွားနိုင်တယ်ဒုက္ခမပေးပါဘူးလားအစိတ်ပင်ကြီးကပြန်ဒုက္ခပေးသလိုအမြင်ရင်းတဲ့သူတည်းအနုတ္တကိလေသာကိုမပယ်တတ်ထားဘူးဆိုတော့ဒုက္ခတွေမကင်းသေးဘူးမအေးငြိမ့်သေးဘူးဥပါဒနာပုဂ္ဂိုလ်မဖြစ်သေးဘူးဒါကြောင့်မို့အမြင်ရင်းတဲ့သူတည်းအနုတ္တကိလေသာကို ပေးဖို့ရပင်နိုင်ဖို့ရကျူးစာပြီးအာထုံနေကြရတယ်အဲ့ဒီနုတိယကိလေသာကိုပယ်တတ်နိုင်ပြီဆိုလို့ရှိရင်တော့ဝိတိကဝိတိကမတဏှာကိုလည်းအကျံစားတဏှာကိုလည်းပယ်တတ်ပြီးသားဖြစ်ပါတယ်ပရိယုဌာနာကိလေသာအလတ်တန်းစားဖြစ်စိတ်ဆင်းမှာဖြစ်တဲ့နုတိယအစိတ်ဆင်းမှာဖြစ်တဲ့ပရိယုဌာနာတဏှာကိုလည်းပယ်တတ်ပြီးသားဖြစ်တယ်သစ်ပင်ကြီးတပင် အကိုင်းကြီးအခက်တွေပစ္စည်းလုံးပါတွေအကုန်လုံးလှဲပြီးတာချင်းမဖြစ်သွားပါဘူးလားချင်းဖြစ်သွားတာပဲအပင်ရင်းကြီးကိုလှဲလို့ချင်းအားလုံးပယ်တတ်ပြီးတာဖြစ်သွားတော့ခုတည်းနာပေးတာများလဲဒီတိုင်းပါပဲတဲ့ဥပဒနာတရားရှုမှတ်နေတာဘာကိုလှဲနေတာပါလဲဘာကိုတူးဖော်နေတာပါလဲအမြင့်ရင်းကြီးကိုတူးဖော်တာလွယ်တော့လွယ်ပါရဲ့လား အနုခက်ခဲနေတဲ့တိမ်မှုတဲ့အဲ့လိုကိုကျူးစာပြီးတော့အထုတ်နေရတာအဲ့လိုချူမနေတဲ့အခိုက်အတန့်မှာပဲဝိတိကမတဏှာကိုလည်းပယ်ပြီးသားပရိယုဌာနာတဏှာကိုလည်းပယ်ပြီးသားနုတ္တိယကိလေသာကိုလည်းပယ်နေပယ်ခြင်းကိစ္စတွေပြီးနေတာပဲရှုမှတ်နေတဲ့အခိုက်အတန့်သူတကောတာဖူရသူတော်ပစ္စည်းခိုးဖို့ရလိန်ညာပြောဖို့ရကိုနှုတ်တော့ပြန်လွန်ကျူးဖို့ရမဆိုတာနဲ့စိတ်သေးကတော့မှလွန်ကျူးလို့ရပါရဲ့လား ပို့ပြီးတော့စင်ကြဲနေဝိတိကမတဏှာကိုပို့ပြီးတော့စင်ကြဲအောင်ပယ်တတ်နိုင်တယ်ဥပဒနာတရားရှုမှတ်နေတဲ့အခိုက်အတန့်စိတ်ထဲကလိုချင်စရာတွေလိုချင်နေတယ်ပရိယုဌာနာတဏှာတွေဖြစ်နေတယ်လို့ဖြစ်ခွင့်မှရမှာရပါမလားအမှတ်ဖြစ်နေရင်တော့ဖြစ်ကိုမဖြစ်လာတော့ဘူးရှုလဲရှုမှတ်နေတဲ့စိတ်ကလိုချင်စရာတွေလဲလိုချင်နေတယ်လို့စိတ်ရတယ်တစ်ချိန်နဲ့မှတစ်ခုတော့ပြန်ပြီးတော့ ဖြစ်လို့မရဘူးပယ်ပြီးသားမဖြစ်နေပါဘူးလားအလုတ်တစ်ခုလုံလိုက်တာဆုမမှုလည်းတစ်ခုပြုလုပ်လိုက်တာဘယ်နှကိစ္စပြီးသွားပါလဲသုံးကိစ္စပြီးပါဘူးသုံးကိစ္စပယ်သခြင်းကိစ္စပြီးသွားတယ်ကိုယ်တို့ဒီမှာဖြစ်တဲ့တဏှာကိုလည်းပယ်သခြင်းကိစ္စပြီးစိတ်အစဉ်မှာဖြစ်တဲ့လောဘတဏှာကိုလည်းပယ်သခြင်းကိစ္စပြီးအနာမတေကတန္တရာဘဝပေါင်းများစွာကမိတ္တနာမှာဂိမ်းပါလိုက်ပါလာတဲ့အမှုတရားကိုလည်းပယ်
်
อจุญญะเด้เนาะอจุญญะเด้อลึกโจ้ดาภิโรอาถุญญะล่ะวันเมวันดาผิดเสียบาเว้เด้เอ้อดิโลเปตะนี่ดาหาญีเอออ๋อปิโลนี่ดาเว้เด้ตะเฉ่มะตะเฉ่ญีเอตะเฉ่มะตะเฉ่ญีเอญีเอบาอูล่ะญีเอบาตะเฉ่มะตะเฉ่โลบะตะนาวเปตะตะเฉ่มะตะเฉ่โลบะตะนาวเปตะตะเสกกะมาตะมะไม่ยาบาอูล่ะไม่ยาบาอะเนซงตั่วดา တစ္ဆကမှာဓမ္မမရပါဘူးလားတစ္ဆကမှာဓမ္မတုံးမှလည်းရရပုဂ္ဂိုလ်အများကြီးပါပဲတစ္ဆကမှာဓမ္မတမဏိကြတော့မှန်ပါဘူးဗျာမပောင်း60တဏှာကြီးထိုင်မှလိုက်တော့3600လောဘတဏှာကိုပယ်ပြီးသားမဖြစ်သွားပါဘူးလားတစ္ဆမှာတစ္ဆမြင့်ဤတစ္ဆမှာတစ္ဆမြင့်ဤလောဘတဏှာမဖြစ်တော့လောဘတဏှာကြောင့်ဖြစ်တဲ့ဥပါဒံလည်းမဖြစ်တော့ချုပ်ငြိမ်းသွားဇွလန်းခြင်းဥပါဒံလည်းချုပ်ငြိမ်းသွား ဥပါဒံချုပ်ငြိမ်းတော့ဇွလန်းခြင်းကြောင့်ပြုတဲ့ကံဤလေချုပ်ငြိမ်းသွားကံဤချုပ်ငြိမ်းသွားတော့ဘဝလေချုပ်ငြိမ်းသွားဘဝချုပ်ငြိမ်းသွားတော့အိုခြင်းနာခြင်းသိခြင်းဆိုရင်ပူဆွေးငိုကြရခြင်းဤလေချုပ်ငြိမ်းတည်ငါညီတော့တာချုပ်ငြိမ်းချုပ်ငြိမ်းသွားတယ်မအေးငြိမ်းသွားပါဘူးလားအမှတ်နဲ့တွေ့လိုက်တော့ပို့ဥတော့အကျိုးမများပါဘူးလားသင်ချာနည်းနဲ့တွေ့လိုက်တော့ ဒေယျကျုံများပါတယ်တဏှာကြီးထိုင်မှတ်လို့ချင်းဘဝပေါင်း3600ညည်းအေးမညည်းအေးသွားပါဘူးလားဥပါဒံတော်ဒီဟုတ်စတိညည်းအေးသွားပါတယ်ဉာဏ်ကနေအဆင့်တဲပြီးတော့သောတပတ္တိမေညာတို့ရောက်သွားတဲ့အခါကျတော့အပေတံ္ဒရာမှာဖြစ်ရမယ့်ဥပါမှုတွေစိုးရိမ်မှုတွေဒုက္ခအမျိုးမျိုးတွေမညည်းအေးသွားပါဘူးလား တော်တာပတိမင်းညာတို့ရောက်သွားတဲ့နေ့တပြည့်နေ့ထဲအနာမတက်ကတန္တရာဘွားပေါင်းများစွာကမိမိမိုက်ချက်ဆိုးခဲ့လို့ပြုလုပ်ခဲ့တဲ့ဘင်ရေဝကြားသိနိုင်တဲ့ကံစိုးကံဟောင်းကြီးအကုန်လုံးကင်းပြဘေသောခါမှအကျိုးပေးခွင့်မရတော့ပါဘူးတဲ့တော်တာပတိမင်းညာကပယ်တတ်လိုက်တယ်အပေတန္တရာမှာဖြစ်ရဘူးပူပန်ရဘူးပူပန်ချောင်းဖြစ်တဲ့ကံတွေကိလေသာတွေလောဘတဏှာတွေ အကုန်ပယ်တတ်လိုက်တယ်တဲ့ဒီဘဝမှာလဲငေပဲစင်းခါကမတိမိုင်မှလို့ပြုလုပ်ခဲ့မိတဲ့ဘင်ရေဝကြသိနိုင်တဲ့ကံတွေလောဘတဏှာကြောင့်ပြုလုပ်တာပဲဒီကံညာများသွားဖြင့်အဲ့ဒီကံဒီလဲအကုန်လုံးပယ်တတ်လိုက်ပါတယ်တဲ့တောတာပတိမင်းညာကပယ်တတ်လိုက်တယ်ဘယ်သောခါမှပယ်တန္တရာတို့အကျိုးပေးခွင့်မရတော့ဘူး ငြိမ်းအေးပါပါတယ်ပေတန္တရာတို့မငြိမ်းအေးပါပါဘူးလားစိတ်တွေပါငြိမ်းအေးပါတယ်မိမိဟာဒီဘဝကကုဏ္ဏသွားလို့ရှိရင်ငြိမ်းမြန်းကြိုက်အောင်လားစိတ်ထဲမှာကိုចောင်းကြပူပါမှုတွေမရှိတော့ဘူးငြိမ်းအေးသွားပါဘူးလားအေးပါပါဘူးဒီဘဝကကုဏ္ဏသွားလို့ရှိရင်တိရိစ္ဆာန်များသွားဖြစ်အောင်လားစိတ်ထဲမှာကိုចောင်းကြပူပါမှုတွေမရှိတော့ပါဘူးယုံမတန်တရားမရှိတော့ပါဘူးတဲ့ဒီဘဝကကုဏ္ဏသွားခြင်းပြိတ္တာ
ဒီဝါကကိုလုံးတော်လို့ရှိရင်အသူတကယ်လို့ခေါ်ရလွန်ရုပ်ရေးဆိုရတယ်ဘဝဇိုးကြီးများရောက်သွားရအောင်မလားစိတ်ထဲမှာကိုယူမှတန်တရားမရှိတော့ဘူးငြိမ့်အေးသွားတာပါပဲငြိမ့်အေးတာမထင်ရှားပါဘူးလားရှားပါပါဘုရားဘုရားပယ်တာလို့ပါလေမိညာကပယ်တာလိုက်လို့ဒီမိညာရဖို့လေဖေတရားတွေအားထုတ်မှရနိုင်ပါလေဘုရားနာပြအားထုတ်ဘုရားနာက ငြိမ့်စီတယ်ဆိုလို့ရှိရင်လေမမပါဘူးတဲ့အစင်းစစ်ဝိပဒနာကအကြောင်းမိညာကအကျိုးအကြောင်းကိုအားထုတ်မှအကျိုးတွေရနေမှာမိညာကပယ်တတ်တာကိုလေဝိပဒနာညာကပယ်တတ်တကယ်တော့ပါပဲဝိပဒနာအားထုတ်နေတာညီအေးကြောင့်ပဲဆိုတော့ဝမ်းမြောက်ဝမ်းသာသူပြန်လာပေးတယ်များအားထုတ်နေကြတာအလုံးဝမ်းမြောက်ဝမ်းသာဖြစ်ကြကောင်းပါတယ်စောင်းပုတ်ကလေးတွေတစ်ခေါက်စီပြန်ဆိုလို့တရားအဆုံးသားရအောင်ဘယ်လိုသိမြင် လေခြင်းလျင်လေခြင်းလျင်မတည်ပြက်ခြင်းတဏှာရှင်၍ရှေ့တွင်မမီနောက်စီမမျောမခေါ်ရလေထာနာ တန္တာပုဂ္ဂိုလ်မိ
ပုရာဝိရသုဒ္ဓတေသနာတော်လာမြေအကြောင်းတရားကိုနာကြရတဲ့ဖြင့်နာကြရတော်တိုင်းလိုင်းနာခြင်းကြံပေါ်များအထောက်နိုင်ကြပြီလျှင်မိမိတို့လိုရှိရာတောင်းတာတဲ့တရားဥပ္ပယမြတ်တို့ကိုဒုက္ခကတိအင်းညာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုလွယ်ကူသောခြင်းဖြင့်ပြင်းမြန်စွာဆက်ရောက်၍မြတ်မောပြုနိုင်ကြပါစေကုန်သတည်း။